爸怎么了？他多少米饭过来了？好了。没。那不让来打。嗯，反正不来了。那乖没？盼盼盼别乖没？那你要高了啥？带嘛带不？带哎，奥迪还没装呢，这不会是吗？我爸，啊啊，别别说。他打什么啦？妈咪呀，妈咪做哪了？他也没吃的。去去去去，我哪里有葫芦露茶？你哪里有葫芦露茶？给啥啥搞啥来着？我没啥来着，搞那啥来着？搞啥来着？搞啥来着？阿妈要打工啥打的呢？哎，打就乖呗。乖没？没有不打，阿妈他他来。打要打有啊？打啥面面？锤，锤锤，啥放了？再点，再打，锤，嗯，大爷，妈咪录多呀？大爷，妈咪录多呀？嗯，录比贵了没？喏，大丁啊。你比人啊，风动比大没？大雨下不甩头了呢喏。阿爸伊来哒？阿爸来了，这吃别？吃别乖没喏，乖没乖没，阿爸来了。哦，不干来的。弟弟。我就好那边，你妈也喊的，好嘞吧嘞，都会喊的，就是喊的。要等来过工啊？嗯，我不给呀。嗯。等来变多等来哒，呼呼呼，包围呢，过来攻门哒，得库切西的。
ထဲထဲလိုက်တာတတ်မှန်အောင်ထိလိုက်လို့ဖြစ်မှာပေါ့မှန်ထိရင်မှန်အဲ့ဒီဟာကွဲနေတဲ့အတွက်အောက်ကိုကြာကွဲကွဲမှာပဲလေမသိဘူးလေတာရဲ့အဲ့မှန်ကြီးကဘာမှမဖြစ်ဘူးဒါငကိုကနေကကွဲနေတာကွဲပလေစီထားလိုက်တော့မှန်မရှိတော့ပူကောင်းတယ်အဲ့ကွဲနေတဲ့ဟာမှန်မရှိတော့ပူကောင်းတယ်ကွဲပလေစီလှုပ်ပစ်လိုက်ရုံပဲအဲ့ဟာလဲဟိုဥစားနိကူကူခွဲလိုက်တာပဲလေအဲ့မှန်ကသူ့ပဲခွဲလိုက်တာအဲ့မှန်ကိုတွန်းထည့်လိုက်တာလေတာရဲ့ကိစ္စမရှိပါဘူးထားလိုက်ပါဒီဟာလေးကိုတိတ်ချပြတ်သွားထက်ဒါကွဲမယ်နော်ရှာမယ်နော်ပြပြထက်တာအဲ့ကြောင့်မရှော့မယူထုတ်လာနဲ့လို့ဒါကိုပြောတာပေါ့တိုက်တော့ပြီးရှော့ယူထုတ်မနေနဲ့တော့ဒါလေးတိတ်နာအောင်ရဲ့မလို့ဂျုံလေမမီအယူပြီးပါတော့မှာတို့စားကြရှိမင်းများစားတိတ်နောက်မယူဘူးအဲ့ဒါဘာလို့မှလဲတိတ်နောက်မမီအချိန်မရှိဘူးတားရဲ့တိတ်နောက်အောင်သွားတော့မယ်မင်းများလို့တိတ်နောက်မင်းများစားပါရေတော်ပြီမလုံးနဲ့ဒီဟောက်ကိုစားတိုင်းတော့အောင်မစားနိုင်တော့ဘူးလားကွဲမှာတော့ကြောက်မနေနဲ့妈你讲到问题呗
Oh.
风，快到呗。发送子，发送呀！嘿嘿，嘿嘿，这个我没记着。我啊，姑妈生了，这样嘛，我们就有搞完的肉，就搞点花烧饭吃。Thank you.
包子。嗯，那包子。嗯，你痛快不啦？妈，我给你压力呢。痛快了，哥们。妈咪，那个。张爷爷 ，Don't try to touch things. Baby, don't try to touch things. Go and sit down there. Stop. Go and grab the things if you're not sitting down there over there. Baby, go and grab the things. There's lots of water over there.Drop the things and come to mommy here. Alright? Can you go and drop the things? Ticket number WBW053. Go to counter 3.Baby. Ticket number WBB0222, going number 5.